Hello အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြောပြပေးမယ့်အကြောင်းအရာကျွန်တော်ဘဝမှာမထင်မှတ်ဘဲနဲ့ယဉ်ကျေးခဲ့ရတဲ့လူတစ်ယောက်က sharing လုပ်သွားတဲ့ချင်းလေးတစ်ပုဒ်ပေါ့အဲ့ဒီချင်းကိုကျွန်တော်စသည်ခဲ့တဲ့ဇလန်လေးကနည်းလေးစိတ်ဝင်စားဖို့တော့ကောင်းတယ်အဲ့ချိန်ကကျွန်တော်တငယ်ချင်းတစ်ယောက်စီမှာနေနေတဲ့ချိန်ပေါ့တငယ်ချင်းကဆိုင်လေးတေးသေးလေးတစ်ခုဖွင့်ထားတယ်တငယ်ချင်းဆိုင်ကိုအမြဲတမ်းလာနေကြတငယ်ချင်းရဲ့မိတ်ဆွေပေါ့သူ့နာမည်ပေါ်တဲ့အိုင်ယာလန်နိုင်ငံပေါ့သူကစမူဒန်ဟောင်းတယောက်သူကအမြဲတမ်းလာတယ်ခါကြရင်လည်းတစ်ပတ်တစ်ခါပေါ့အဲ့လိုပုံစံမျိုးလေးလာတတ်တယ်လာရင်သူကဘီယာတောက်တယ်ကျွန်တော်တငယ်ချင်းနဲ့စကားပြောတယ်အဲ့လိုမျိုးပေါ့ချင်းတွေပါနားထောင်နေပေါ့တရက်ကျတော့ကျွန်တော်တငယ်ချင်းနဲ့သူနဲ့စကားပြောနေတဲ့အချိန်ကျွန်တော်ဂျားရကနေပြီးတော့လမ်းဖြတ်လျှောက်လိုက်တယ်ကျွန်တော်ပုံမှန်တိုင်းပဲပေါ့ကျွန်တော်မြန်မာတွေရဲ့အလေးထားအရာကျွန်တော်လူကြီးရှေ့ဆိုတော့နည်းအယိုသေးပေးတဲ့အနေနဲ့ခါးလေးကိုနည်းနည်းညှပ်ပြီးတော့ကျွန်တော်ဖြတ်သွားခဲ့တာပေါ့အဲ့နဲ့သူကကျွန်တော်လှမ်းခေါ်တယ်မင်းအဲ့လိုမရှောင်နေတဲ့အဲ့လိုလုပ်ဖို့မလိုဘူးပေါ့အဲ့ဒီလေးထားတွေကမင်းနိုင်ငံမှာပဲထားခဲ့လိုက်ပေါ့ကျွန်တော်ပုံမှန်လမ်းပြောတယ်ကျွန်တော်လည်းမဟုတ်ဘူးရှင်းပြတာပေါ့ကျွန်တော်မဟုတ်ဘူးကျွန်တော်နိုင်ငံမှာဒီလိုမျိုးပေါ့လူကြီးသူမှရှေ့ဆိုရင် respect နေနဲ့အဲ့လိုခါးကိုညှပ်ပြီးတော့လမ်းလျှောက်ကြတယ်ပေါ့ဆိုပြီးတော့ကျွန်တော်ပြောလိုက်တယ်ထားပါတော့အဲ့ဒါတွေကကျွန်တော်သူနဲ့စတွေ့ခဲ့တဲ့ပထမဆုံးဖြစ်ရပေါ့အဲ့လိုနဲ့သူအမြဲတမ်းလာတိုင်းသူနားထောင်နေကြသချင်းလေးတွေရှိတယ်ပေါ့ဒီနေ့ကျတော့သူကကျွန်တော်အဲ့သချင်းလေးဖွင့်ခိုင်းတယ်ပုံမှန်တိုင်းပဲသူရောက်လာတယ်ဘီယာတောက်တယ်သူရဲ့ Virginia ဆေးရွက်ကြီးတုပ်ကိုထုတ်ပြီးတော့ကိုယ်တိုင်လိပ်ပြီးတောက်တယ်ပြီးရင်သချင်းတွေနားထောင်နေချေးနေရပါသူတည့်ရလေကြောင့်ကျွန်တော်ဖွင့်ခိုင်းတယ်ပေါ့အဲ့သချင်းလေးအဲ့နားထောင်ကြီးကိုကျွန်တော်တိတ်မကြောက်နောက်ပိုင်းကျမှနားထောင်ရင်ကျွန်တော်ကြိုက်လာတယ်အဲ့သချင်းနာမည်က Chris Rea The Road to Hell Back to ပေါ့အဲ့သချင်းပေါ့ကျွန်တော်စစချင်းနားလဲနားထောင်တော့ပထမဆုံးအဲ့ slide ဆွဲတာ guitar slide ဆွဲထားတဲ့တန်နေနဲ့သူစလာတာပေါ့အဲ့လိုမျိုးပေါ့ပြီးတော့ဘောကကျွန်တော်ပြောပြတယ်အဲ့သချင်းရဲ့တချင်းစာသားကြောင့်လည်းအဲ့နဲ့ကျွန်တော်လည်း Google မှာထပ်ပြီးတော့ရှာကြည့်လိုက်တော့ကျွန်တော်ပိုကြိုက်လာတဲ့ချင်းဖြည်းဖြည်းနဲ့အဲ့တချင်းကကျွန်တော်ဒီလိုလေကြာတော့မှ music platform တစ်ခုကနေပြီးတော့ရှာပြီးတော့နားထောင်ကြည့်လိုက်ပါဒီတချင်းလေးရဲ့အကြောင်းအရာ Chris Rea ရေးဖွဲ့ထားတာသူကဒီလန်ဒန်မြို့ပတ်ပြီးတော့ဖောက်ထားတဲ့ M25 ဆိုတဲ့လမ်းမကြီးပေါ့အဲ့လမ်းအမြဲတမ်းကပိတ်မိကားတွေတန်းစီပြီးပိတ်တယ်လူတွေကစိတ်တိုးတယ်စိတ်ပြတ်တယ်ဒီပင်ပန်းနေတာကိုကြည့်ပြီးတော့Chris Rea သူရေးဖွဲ့ခဲ့တာပေါ့မသိမဲ့ငါတို့သွားနေတဲ့လမ်းငရဲပြီးသွားတဲ့လမ်းလားပေါ့အဲ့လိုပဲတွေးတောပြီးတော့တင်စားပြီးတော့သူရေးဖွဲ့ခဲ့တာပြီးတော့ကပိတ်တာကြီးပဲသူဆိုလိုတာမဟုတ်ဒီတချင်းကအခုခေတ်တဲ့လူဖွဲ့စည်းရဲ့နေတူကဘဝတွေကအလောတကြီးလိုက်ရှာနေရတဲ့ငွေကြေးတွေလောဘတွေနောက်ကိုအမော်ကောလိုက်နေရတဲ့အခြေအနေတွေပေါ့ပြီးတော့ဒီတဘာဝပတ်ဝန်းကျင်တွေပျက်စီးနေတဲ့အကြောင်းအရာတွေကိုပါသူထည့်သွင်းပြီးတော့သူရေးဖွဲ့ခဲ့တာအဲကြောင့်မိတ်ဆွေတို့လည်းနားထောင်ကြည့်ပြီးတော့ကြိုက်လိမ့်မယ်လို့ကျွန်တော်လည်းမျှော်လင့်ပါတယ်ဒီနေ့တော့ကတော့ကျွန်တော်လုံးဝမသိတဲ့တခြင်းတစ်ပုဒ်ကိုမိတ်ဆက်ပေးခဲ့တဲ့ပေါ်လေကျေးဇူးတင်နေဒီပိုင်းလေးကိုဒီမှာပဲအဆုံးသတ်လိုက်ပါစီနားဆင်ပေးတဲ့မိတ်ဆွေတို့လည်းကိုယ့်ကိုတငယ်ချင်းတွေညွှန်ပေးဘူးတဲ့အကြိုက်ဆုံးတခြင်းတွေရှိရင်မျှဝေပေးပါအောင် comment မှာကျွန်တော်ရေးထားပေးခဲ့လို့ရပါတယ်နောက်ပိုင်းတွေမှာလည်းဘယ်သူတွေကဘယ်လိုတခြင်းတွေညွှန်ပေးထားလဲဆိုတာဆက်ပြီးတော့ကျွန်တော်တင်ဆက်ပေးပါအောင်ပဲစောင့်မျှော်ပြီးတော့နားဆင်ပေးကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်